အားလုံးပဲမင်္ဂလာပါမနေ့ကကျွန်တော်ပေးခဲ့တဲ့တပတ်စာမပြပတ်သည်တစ်ပတ်သည်ဗုဒ္ဓဖူးမကျော်လို့ကျွန်တော်ပြောတာတလင်းလာနေ့ကိုအစိုးကြီးထွက်သွားတယ်ဗျနော်တလင်းလာနေ့မနေ့ခင်းအောင်အစိုးကြီးထွက်သွားတယ်ဒါကြောင့်မို့လို့ကျွန်တော်ထပ်ပြီးတော့မျက်ကြံပတ်သည်လေးလည်းကျွန်တော်ထပ်ပေးမယ်ကျွန်တော်နေ့တိုင်းဝန်ချင်းလေးလည်းကျွန်တော်ပြောပါမယ်ဗျနော်အင်္ဂါနေ့ပေါ့နော်2026 19ရက်2026 ရက်5လပိုင်း19ရက်5လပိုင်း2026အင်္ဂါနေ့အတွက်ဝန်ချင်းလေးလာတင်ပေးတာပါနော်ကျွန်တော်စေတနာနဲ့လာတင်ပေးတာပါဗျာနော်ညီကိုချစ်မိတ်ဆွေတို့ပေါ့ရင်မိတ်ဆွေတို့ပဲရမှာပါကျွန်တော်ဝန်ချင်းလေးကိုလိုက်ဆော့ကြည့်ပါဗျာနော်ဝန်ချင်းလေးကတော်တော်မှာပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုလည်းအများတန်းကျွန်တော်တင်တဲ့နေ့တိုင်းဝန်ချင်းလေးတွေကြည့်လို့ရအောင်ကျွန်တော်တင်တဲ့ဗီဒီယိုလေးတွေကိုကြည့်လို့ရအောင်လဲဒိုင်းလက်မလေးနှိပ် subscriber လေးတွေနှိပ်ပေးပါလို့ကျွန်တော်မေတ္တာရက်ခံပါတယ်အဲ့တော့အတုဒီဝါဒနာရှင်များအဲ့တော့ဒီဗီဒီယိုလေးကိုစောင့်အောင်ကြည့်ရှုပေးပါလို့ကျွန်တော်ပြောချင်ပါတယ်ကျွန်တော်ကစေတနာနဲ့ကျွန်တော်လာပေးတာပါကျွန်တော်နေ့တိုင်းဝန်ချင်းလေးတွေလာတင်ပေးတာပါကျွန်တော်ရဲ့ကီးလေးကတော့19ရက်5လပိုင်း2026အင်္ဂါနေ့တရက်စာအတွက်ပါကျွန်တော်ရဲ့ဝန်ချင်းကတရက်စာပါဗျာနော်မနက်မထိရင်လည်းမဆိုင်ပါဘူးညနေထိကိုထိပါလိမ့်မယ်နော်မနက်မထိရင်ညနေထိမနက်ထိရင်လည်းကျွန်တော်နေ့လည်ခင်းကြတော့ထပ်ပြီးတော့တနားရီလောက်ကြာရင်ကျွန်တော်ဗီဒီယိုညနေစာအတွက်ဝန်ချင်းထပ်တင်ပေးပါမယ်မနက်မထိရင်တရက်စာပါပဲဗျာနော်ကျွန်တော်အခုပြောမယ်ဝန်ချင်းလေးကညနေထိပါလိမ့်မယ်အဲ့တော့ကျွန်တော်ပေးမဲ့ဝန်ချင်းလေးကတော့အင်္ဂါနေ့မနက်အတွက်ပေးမဲ့ဝန်ချင်းလေးဒီကီးလေးကတော့3.5 ကီးလေးပါဗျာနော်3.5 ကီးလေးပါ3.5 ကီးကို5.3ဝန်ချင်းပါဗျာနော်အင်္ဂါနေ့အတွက်5.3ဝန်ချင်း5.3ပတ်တီးကို1.2.6နဲ့ကတ်မယ်ဗျာနော်5.3ပတ်တီး5.3ဝန်ချင်းကို1.2.6နဲ့ကတ်မယ်ဗျာနော်ကိုယ်မိုက်ကတ်လိုက်ပါ3နဲ့ပတ်သက်ရင်3.1 3.2 3.6 3.9 5နဲ့ပတ်သက်ရင်5.1 5.2 5.6 5.9စာရွက်ပေါ်ပင်လေးနဲ့တခြားရေးပြီးတော့မှတ်ထားကြပါဗျာနော်ကျွန်တော်စေတနာနဲ့လာပေးတာပါအားလုံးပဲဘိုင်ဘိုင်ပါကျေးဇူးအများကြီးတင်ပါတယ်